ကျွန်တော်တို့လိမ့်ဆိုင်ရာစော်ဘက်ခါနဲ့ကိစ္စတွေပါတော်တော်များများဟာလူမသိသူမသိနဲ့ပြီးသွားကိစ္စအများဆုံးရှိတယ်ဒါပေမဲ့ဒီနေ့ခေတ်ကနည်းနည်းလေးခင့်မိလာပြီးတော့မီဒီယာလောကကလည်းကျယ်ပြန့်လာတယ်လူတွေကပို့ရေးပြောရဲဆိုရဲပွင့်လင်းမှုရှိလာတယ်အဲ့ခါကျပို့ပြီးပို့ရေးတည်တာလာတယ်ဒါလေးတော့ရှိတယ်အာ 60% လောက်ပဲက report မလုပ်ဖက်တဲ့ပြောက်ွယ်သွား 40% လောက်ပဲလူတည်တာဒါပေမဲ့ဒီဟာနည်းနည်းဆိုင်ဆိုင်ရှိနေတယ်လို့ပြောချင်တယ်နောက်တစ်ခုကတော့ဒီမှာအမျိုးသားတွေဘက်က 10% လောက်ပဲဟိုဖြစ်တယ်လို့ထင်တာရှိတယ်ဒါပေမဲ့သတိထားမှာဒီ rape case 3ခုမှာဆိုရင်2ခုလောက်ကခလေးနဲ့အရင်နည်းဆုံးအတိဆုံးအလီးဆတ်ဆုံးလူတွေက3ပုံပုံရင်2ပုံလောက်ကဖြစ်တယ် case 3ခုပါဆိုတော့2ခုလောက်ကခိုးထွင်းနေတာဖြစ်တာဒါမှမဟုတ်ရာခိုင်နှုန်းချက်တွက်ကြည့်လိုက်ရင် 70% တော့ sexual assault လုပ်တာတွေအားလုံးဟာလူစိမ်းမဟုတ်ပဲတဲ့ကိုယ့်ရဲ့ခင်မင်ရင်းနေတဲ့အနိကပုံကိုယ်တွေဟာဆော်ဟားသွားတယ်ဆိုတော့83%ကလို့ရှိတယ်။ဒါတော့ဒီနေ့ရှိတော့အမျိုးသမီးများပေါ်ပေါ်ဆတ်တာမှတည်တဲ့ကိုဘေးနာလူတဲ့နည်းနည်းသတိထားကြအောင်လို့ပြောချင်တာနော်။ကိုဘေးနာမှာရန်သူအများရှိတာ။ဘယ်ချိန်မှာအမျိုးသမီးတယောက်ခလေးတယောက်လိမ့်ဆရာဆော်ကားမှုဖြစ်တိုင်းတယ်လဲ။ဘယ်အချိန်မှဆိုဖြစ်တိုင်းလဲ။ဘယ်ချိန်ဆိုဖြစ်တိုင်းနော်နောက်ပိုင်းမှာကာဝေးပိုက်ကျတော့ပြောပါမယ်နော်ဘယ်ချိန်ဆိုဖြစ်တိုင်းလဲ။အဲ့ဒီမှာမှာတတိယပတ်ဆက်တာကိုနဲ့အရင်ကြီးအကျွမ်းဆိုရင်ဆုံးလူတော့မြို့သမီးများဝေယာမှာလွတ်လပ်လပ်လပ်သွားပြီးချိန်းဆွေခြင်းနောက်ရောက်တဲ့ချိန်းတွေ့ကြကိုရဲ့အန်တွေဖိတ်ခေါ်တယ်အဲ့ဒီနှစ်တိယစိတ်ချရတော်တယ်စိတ်မချရင်တတိယပတ်ဆက်တဲ့မှာကိုပါသွားမယ်နောက်တစ်ခုကတော့ intimate အတွင်းကြရင်းနှီးတဲ့အဲ့ဒီအိသားက28%ရှိတယ်ဆွေမျိုးတက7%ရှိပါအဲ့တော့ဒီလိုဆိုရင်လိမ့်ဆိုင်ရာစော်ကားကြီးခံလိုက်ရပြီးတဲ့နောက်စိတ်ပိုင်းဆိုင်ရာတက်ရောက်မှုအကျမ်းကျွန်တော်ပြောပြမယ်ဘယ်လိုအကျိုးဆက်တွေဖြစ်သွားမှာလဲဆိုရင်စော်ကားကြီးခံရတူဟာတာမာလူတဲ့၃ဆ depression ရဖို့စိတ်ကြဝေဒနာခံစား၃ဆပေါ်လာလာရှိတယ်နော်နောက်တစ်ခုကဒီ PTSD လို့ခေါ်တဲ့စိတ်ဓာရရတဲ့ဝေဒနာမျိုးခံစားဖို့ဟာတာမာလူတဲ့လိမ့်ဆိုင်ဆော်ကားခံလို့6ဆပုံပြားတယ်နောက်တစ်ခုကအရက်ဆွဲတဲ့ဝေဒနာခံစားဖို့တာမာလူတဲ့73ဆပုံပြားတယ်နောက်ဆေးဝါးအပါဝင်မူရဆေးဝါးဆွဲဖို့ကျွန်တော်တို့မြန်မာနိုင်ငံလိုမူရဆေးဝါးလွယ်လွယ်နဲ့ရနိုင်တဲ့ကပို့ပြီးအန္တရာယ်ကြီးတယ်အဲ့ဒါ 26% လောက် 26%26ဆပုံများတယ်ပြီးရင်ဆူဆိုက်လုပ်ဖို့အလားလား4ဆပုံများတယ်ဒါကြောင့်လိမ့်ဆိုင်ရာစော်ကားခံလိုက်ရတဲ့လူတယောက်ကပုံကိုတူးချင်းရဲ့ထိခိုက်မှုဟာမသေးဘူးတပွားလို့ပါသွားနိုင်တယ်ဆိုတာကိုကျွန်တော်အလေးနဲ့ပြောချင်ပါတယ်ဒီလိုဆိုရင်ကျွန်တော်လိမ့်ဆိုင်ရဲ့တပွားကဘယ်ကအရင်ခံကလေးဆိုတာကိုကျွန်တော်စပြောပါဟုတ်တမန်ပြောရတာကိုစိတ်ပညာအသေးရဆိုတော့စိတ်ပညာဆန္ဒလေးရပါမှာဟုတ်ဒါပေမဲ့ကျွန်တော်ကမြင့်မားတီအိုရီပဲမပြောကျွန်တော်ပြောချင်တာဒီနေ့တိုင်အောင်ကျွန်တော်စာစိတ်ပညာသင်စာတော်မှာကျွန်တော်ရေးခဲ့မှာပါတယ်ဟာအတိတ်တွေဘယ်လိုကောင်းပေမဲ့ဆိုတာတီအိုရီအတိတ်တွေဘယ်တော့ပဲကောင်းပေမဲ့အဟောင်းတီအိုရီရဲ့အကျုံးအလုံးကြမှုကရှိနေစေပဲအခုကျွန်တော်တကယ်ချင်းနေတောင်းတော့ပါတော့သင်ခဲ့တီအိုရီတခုကျွန်တော်ပြန်ပြီးတော့ငယ်ငယ်တော့ကိစ္စလေးပြန်ပြောလိုက်တာဒါ price ဟာ19ရာစု20ရာစုဒီမှာနာမည်ကျော်ကြားလူဒီနေ့အနောက်နိုင်ငံတက်တော်တော်များများတိုက်ပြီးတော့ကုစားမပေးကြတော့ဘူးသို့တော့ပျောက်ကွယ်သွားတာမဟုတ်ဘူးဒီနေ့ကြီးကြီးကျယ်ကျယ်ပြောနေတဲ့ counseling ဘာညာ clinical psychology မလွတ်ဘူးじゃんမလွတ်ဘူး psychology အတက်စင်မလွတ်ဘူးနာမည်တွေကပြောင်းသွားတာအခေါ်အဝေါ်တွေကပြောင်းသွားအနှစ်သာရရှိနေတယ်အဲ့ဒါကိုတော့ဘောပေါက်စိတ်ချင်တာအဲ့တော့ဒီလိုဆိုရင်Freud's theory of psychosexual development theory เนาะဒီမှာကျွန်တော်ပြောရမှာက psychosexual development ဘာလို့ပြောဆိုကျွန်တော်တို့ဟာလိမ့်ဆိုင်ရာစော်ကားခြင်းခံရတဲ့ခလေးနဲ့ focus မဟုတ်ဘူးစော်ကားမဲ့ခလေးလဲ focus စားပြောနေတာအဲ့ဒါသိထားကြည့်เนาะကိုသားသမီးကသူများကိုတွားပြီးတော့လိမ့်ဆိုင်ရာစော်ကားမဲ့ခလေးမျိုးမဖြစ်လာဘူးလဲကာဝေါ်ရကိုသားသမီးလူကလေးတွေကသူများရဲ့စော်ကားကြီးကိုမခံရဘူးလေကာဝေကျွန်တော်တို့တစ်ခုပြောသွားမှာ
အဲ့တော့ဒီမှာဒီလိမ့်ဆိုင်ရာဖွံ့ဖြိုးမှုကြီးလိုက်ရင်နော်စိတ်ခွဲပညာအယူဆမှာဒီပါပုံဆွဲထားတယ်နော်ဒါ fright ကတော့ဒါအားလို့တည်တာကဘာကျော်ပုံကိုကြီးပဲတကဘာလုံးကလက်ခံထားတဲ့ပုံကိုကြီးပဲသူပြောတယ်အရာရာမှာ तू ကတော့ psychic energy လို့တော့ထားလူတိုင်းလူတိုင်းမှာအရေးကြီးတဲ့ force တစ်ခုဟာဒီမှာနောက်ပိုင်းမှာ liberal လို့ခေါ်တယ်ဘာပဲပြောပြောဗျာကျွန်တော်မြန်မာမှုနဲ့ပြောရင်နော်ပထမပိုင်းတော့ကာမဆိုတဲ့သဘောနဲ့နှီးတယ်။နောက်ကျ fright ကစကားလုံးနဲ့ကျေပြန့်လာတော့တဏှာဆိုတာနဲ့တော့နှီးဆက်သွားတာ။နော်ဒါလေးတွေအကျမ်းပြောပြတာပါ။အဲ့ဒီတည်းမှာအရေးကြီးတာလူတွေမှာ principle တစ်ခုစိုးပေါ်တယ်။ကျွန်တော်တို့အားလို့ပါလူသားတွေအားလို့မှာအဓိကမူရင်းနေရာမှာတစ်ခုကျွန်တော်တို့စိုးပေါ်ထားတယ်။အဲ့ဒီ principle ကဘာလဲဆိုတော့ pleasure principle ဟုတ်တယ်လား။ကျွန်တော်တို့အားလို့ပါလို့ခြင်းလဲ။တာယာမှုလို့ခြင်းလဲ။စိတ်ပန်းဆိုင်ရာတာမှုတာယာမှုနောက်ကိုတကောက်ကောက်လိုက်လို့ကျွန်တော်တို့မဆုံးနိုင်တဲ့ဟာကြီးရောဘာသာရေးကပြောလို့ဖြစ်မှာမဆုံးနိုင်တဲ့တန်တရားကျွန်တော်လည်းနေကြတာเนาะတာယာမှုနောက်ကိုကျွန်တော်တကောက်ကောက်ပိမိထန်လိုက်တဲ့အနစ်နာခံပြီးတော့လည်းလိုက်တယ်ဒုက္ခမျိုးစုံခံပြီးတော့တာယာမှုနောက်ကိုကျွန်တော်လိုက်တယ်တာယာမှုဆိုတာလူတိုင်းလိုချင်တာပဲဟာ reward and punishment ဘယ်ဟာကြိုက်လဲ reward ကြိုက်တာပဲ punishment မကြိုက်ဘူးပဲတာယာမှုလိုချင်တယ်အဲ့ဒီမှာဘာပါလာလိမ့်ဆိုင်ရာတာယာမှုဒါပေမဲ့အဲ့ဒါကြီးပဲပြည်တယ်လားဒုတိယ principle တခုပြောရမယ်ဒါလဲကိုကို loop ဖွဲ့စည်းရမှာနေကိုစိတ်တိုင်းကြတာယာမှုတွေကိုအဆုံးအစမရှိအကန့်အသတ်မရှိလိုက်လို့ရတာလားမရတိုင်းလူနဲ့လူဖွဲ့စည်းရသဘောတရားကိုအစစ်အမှန်သဘောတရားကိုကျွန်တော်တို့လက်ခံရတော့မယ်အဲ့ဒါပါ reality လောကရဲ့အစစ်အမှန်အမှန်တရားတွေကိုလည်းလက်ခံဖို့ခြေတည်ရှိSIFAM, caring for well-being.